ပြည်သူတွေကအနေနဲ့မြို့တော်မတ်တွင်နဲ့အနီးအနားကမြို့တွေစီသွာလာကြသူတွေကိုမနေ့ကစပြီးစပိန်ရဲတွေကရပ်တန့်စစ်ဆေးမှုတွေစတင်လှုပ်ဆောင်နေပါတယ်မြို့တော်မတ်တွင်ဟာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေမြင့်တက်လာတာကြောင့်ဒီစိတ်တပိုင်းလော်ဒေါင်းချထားတာဖြစ်ပြီးဒီကန့်သတ်မိတ်ကိုမတိသေးတဲ့သူတွေသိဖို့ကျဲတွေကစတင်သတင်းဖြန့်နေပါတယ် အခုလော်ဒေါင်းချတာတဲ့စီရင်စုတွေကဒေသခံပြည်သူတွေအနေနဲ့မဖြစ်မနေကိစ္စရှိမှာပဲပြင်ကိုထွက်ခွင့်ပေးပါတယ်နောက်တစ်ခုကတော့အစိုးရအမိန့်နဲ့တွာလာခွင့်ရှိသူတွေပဲဝင်လို့ထွက်လို့ရပါတယ်အလုပ်သွားတာကြောင်းသွားတာနဲ့စေယုံစေကန်သွားတာတွေကိုပြင်ဆင်နိုင်ဖို့လက်ရှိအချိန်ပေးထားပြီးမနေ့ပြန်ဗုဒ္ဓဦးနေ့ကစလို့လော်ဒေါင်းအမိန့်ကိုချိုးဖောက်ရင်တော့ဒဏ်ငွေတက်တော့မှာဖြစ်ပါတယ
Sato signed in a penchant ekon payama pillow. Neuroni pidu shit the ingrajobo, Tayang Muri Pilabarome. General Bingarine in a yaw puts on Bini Yare to read the dog. How many are we here? Who's a window to Lumiaro? Mahari busy Puyama no jarari chila. The cuckoo mine, woman judging at the night really. Who's a yoga bubilaro? Not ten minutes at Tajabio. Hello, Madonna. CAB Wingwin Nere to the Tigai Mago soy in a drawer. Mane Ungale sent up Yamuri Pigabare. Spain ha, a goose of the dinner bed drain. Loot the danger of Gusa can yara pibare. Covid 90 young loot don't down the song can yara jow. Spain in a good bob on the day, duty a lango. Joseph be ten chopo low sound nibare.